我们不是在这里干的，我们的。对的对的。我得的，我怪夫嘞。我怪夫嘞。你怪怪就怪。怪怪给你。怪怪是给。乖乖对了嘛都是高嘛你讲哦应该是那种高嘛嘿都打给你吧哦应该是那种高嘛呗你也来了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 好的设定今天啊 ,Rider 的设定就不要帮忙。这么不嘛这么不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 帮我看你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 看来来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 找我玩不玩了呀没看到了我玩不玩给你看到了我帮助给你看到了他们也差点按摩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 按明拉吧姐 Hello, 明拉吧你都聪明了聪明了我也不知道你的吃东西但是不是呀你疯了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 不知道该怎么办。我告诉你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 借游戏还有个招没事还有个玩游戏的人我在这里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 我不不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 不好好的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 好他不没来的话他在那里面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 
မဟုတ်ဘူးသူ့ဖို့ဒီတိုင်းဝင်လာတယ်ဟာအဲ့လိုလုပ်ပေးပါလားမရဘူးဟုတ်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 ပရိုလေးရပါလားဟုတ်ရေရိုးရိုးရိုးဟိုပဲလေရိုးရိုးပဲဟုတ်တယ်ဟိုလည်းချူပဲဟုတ်တယ်ဟိုကကမနေတတ်တယ်ဒီနေ့ထောက်ရတာဘာမှမလုပ်ဘူးဒီနေ့လာလေတကယ်လိုက်တော့ပါတယ်မမေတူမီလည်းမဲလွင်လို့ကြိုးစားနေတယ်ဘာလို့လဲအဲ့လို Wi-Fi မိလားဒီဖုန်းနဲ့ဆောင်းလိုက်တယ်ဘယ်လိုလုပ်လဲဆက်ကွက်ချလားဆက်ကွက်ချလားဟမ်ဒီဘုန်းလေးရပြီဒီမှာကနေဘာကြီးလဲဘာကြီးလဲကိုမန့်ကိုမန့်ပြန်ခင်ရေးရော်တူလာရှာနေနေပေါ့အာရှိရရှိရသမီးဒီမှာဖုန်းရဲ့ဗီဒီယိုရဲ့ခင်ရေးသမီးဒီမှာအတန်မဲ့ပါလေရုပ်ဝင်လေးဘိုးဘိုးလေးဘောက်နေဒိုးလေးကိုညမမုတ်စားရဲ့ညမမုတ်ဒီမှာဒီစစ်ညမဒီစစ်ညမခဲကိုထက်တောင်စားလားကိုထက်ညမမုတ်စားခြင်းညမမုတ်ပေါ်တာဒိုးကတော့ဓာတ်ရက်ပါရှင်ဆက်ပေးပါဟုတ်ကဲ့မင်္ဂလာပါ1 byte 2 byte မင်္ဂလာပါဟုတ်ကဲ့ဒီကဲဒီနေ့ဘယ်လိုလုပ်ရလဲ။ဆုကလေးမဲပါဘူးလေ။ဒီကဲဒီကဲဒီကဲ။ဆုကလေးဆုကလေးဒါဆုကလေးဆုကလေးလောက်တာ။ဆုကလေးလောက်တာလေ။ဒီလိုဆုလေးဆုလေး share share လို့လေကောင်းတော့ဒီဆုကလေးလေးပါလား။ပါလေ။စီးပြီ။ဆုကလေးလည်းမဲပါဘူး။စီးပြီ။ဘိုးဒါတို့ပဲ။ဘိုးဒါ okay 1 2 3 go ။ 1 2 3 go ။ 1 2 3 go ။โอเคก็ปาลังปาลังครับปาลังปาลังพอพอลงครับเพลนชีเนี่ยสัตว์นะครับดีมากเลยครับเซนเซนี่ก็เลยได้ยินแล้วครับอะไรอยู่ในการมาชีเนก็แล้วมาเซนเนี่ยก็ได้ครับกูดีได้ชิเตเปียวไปบาเลยยาเล่ไม่ได้ล่ะนี่กูดีได้ชิเตเปียวไปบาเลยกูดีได้ชิเตเปียวไปบาเลยลาดูอะไรไม่ได้อ่ะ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 ตุ๊ชิเกเลยมันนี่เลยมาต้นซะซ้าเนี่ยล่ะเนี่ยดีมาดีมาย่าเด1 2 3เอ้ย1 2 3อ่ะจะไม่ป่าวไม่อ่ะจะไม่ป่าวป่าวดีมาพ่นไล่ดิป่าได้พ่นไล่อันนั้นดีมามาหมดไล่ดิมาพ่นถ่าแล้วดีมาดีมาพ่นถ่าแล้วโอเคเมียวอ่ะดิโคจะติดเลยดิมาเลยดีมาได้ดีแกดิอ๋อถ่าป่าอีอันนี้ดิโคก็ซ่าๆคนละกันซ่าๆကိုဒီစားရစ်တဲ့ပြောပြပါအောင်ရှင်းတဲ့စားလည်းရှင်းချစ်ပါလေတဲ့ညမညမတက်လာစားဟိတ်ရဲချစ်ပါလေလိုက်လို့မရဘူးရတယ်ရတယ်ဘယ်နာမလို့လဲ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 ခိုင်းတော့ခိုင်းတော့မဟုတ်ဘူးမမမပေါ့အဲ့ပေါ့လေတန်းတန်းဟာခဏရောက်တော့လေဘွာရာဒီချိန်ရဲသွားခဲ့တယ်ဘာလို့လုပ်ကြည့်မှာဘယ်လိုလဲဘယ်နဲ့ပြောင်းလာမှာလဲဆိုတော့ကူရီးယားမှာလို့စားတယ်ဘူးပါလေအဲ့တကြားလုံးစားလိုက်ရန်နဲ့ရန်ဆက်တက်သွားတယ်ဆိုတဲ့ကော်ဖီတကြားလုံးဟုတ်တယ်အဲ့ဒါထိုင်းတော့ရမယ်ဘယ်လိုလုပ်ကြည့်လဲဆိုအခုကတော့ဒါစင်နေနဲ့ပတိစီကိုပညာရတယ်ပေါ့ဗျာ။ဒါနဲ့ညတာ။ဒါနဲ့ပေါ်ပြီးပါပညာရေးဒီမှာ။ပညာရဘူးလား။အာဣတန္တာကျော်တဲ့။ဟုတ်ပြီလား။တစ်ချက်လေးနဲ့ကိုကိုကြည့်ချင်လို့ဒီမှာ။ပညာပြောထုတ်လိုက်ပါ။ Hello ။ပညာ။ပညာအများဆုံးပဲ1.9 1.9 ။ဘာလို့ပြည့်နေလဲ။ဒီကူစရောဒီကူစရော။ဟုတ်ပါတယ်ဒါနဲ့တည်းရမှာ။ဘာလေးမဟုတ်တော့စင်လို့နဲ့တော်ဆက်လို့မောင်မေတာဗျာဇင်းတော့မဆောက်နေအောင်လုပ်နေတာရန်ကောင်းလို့ရင်းနှီးဆက်လန်းလို့ခင်းချင်းချစ်တယ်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 ခင်းစားအေးကျေးဇူးပါရှင်ဒီလိုမရမယ်နော်ခင်းစားလေးရသူကြောအဲ့ဒါအဲ့ဒါအဲ့နေတော့ဘယ်တိကျလို့မလဲဘာဘာဘာတော့ရတယ်ဘာကြီးမင်းဒီစေဖွင့်ရပါလို့တဲ့ကိုကိုထားအောင်ဆိုင်နာမည်ခေါ်ပေးတယ်ဟယ်လိုမင်္ဂလာပါမင်းမောင်ရက်လေလူစုံကြလာတော့တော်တော်တော်တိုက်ကြလူစုံမင်းမောင်ရက်လေလူစုံတိုက်ကြစည်းဝေးပါဗျာဓမ္မရှင်တပည့်ခဲပဲခဲပဲလေးလုံးပြပေးပါတဲ့ခဲပဲခဲပဲပိုင်းဆောင်နေလို့လုံးမင်္ဂလာပါအဲ့ဒါအားရှိမှလုံးလို့ကောင်းပါဘူးမင်္ဂလာပါကိုဒီတာကိုဒီတာကိုဒီတာတပည့်ကိုဒီကိုဒါတာမဟုတ်လို့ဆိုတော့ကိုဒါတာညကိုမေးတော့ပြီးရဲ့ဘိုးတို့ကအော်ဖုန်းကများတော့ဒီနေ့ကဘိုးတို့ကခိုင်းတော့ရှိရှိဆောရီတော့ဆက်လာပါလားဆက်ပါလားဆက်ပါဆက်ပါเนาะကလေးကြီးပြန်လာပါဘာလို့ပြန်လာလဲအကြောင်းကိုဆက်နေရပါရှင်ရောက်ဟုတ်ကဲ့မှာအမားနဲ့ရောင်းဘာလို့တပိပိနဲ့နှိပ်ရတာတန်းလို့လိုက်ရောဟာရေစင်ဒီရဲ့နာမည်လေးခေါ်ပေးပါတဲ့မြန်လို့ရလိုက်လိုက်တက်လာနေပါလိမ့်နာမည်ကမတက်လာ
ก็ได้ชิดเดลนั่นเองแชร์มาแชร์ตัวใหญ่ดิไปยังบ่อนแชร์มาแชร์เนี่ยแชร์จุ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 มอเตอร์ไซค์ไหนก็ได้เลยสาลีเอฟโบเดี๋ยวเอฟโบสาลีเอฟโบมาเลยมาต้องเสร็จเออไปเลยตุ๊กชิคินเลยชิคินเลยไปมาเลยวันนี้สนุกอ่ะชิคินเลยไปมาเลยแชร์เราเลยชิคินเลยไปมาแชร์เราเลยเดี๋ยวไปแล้วพี่น้องว่ารายการได้อยู่นะแชร์แชร์อ้าวแชร์เข้าแชร์ทีละรอบมาแค่มีอะไรดีกว่ามาเซดิโอลงในสัจจะว่าปาลิตชั่วดิตาโอ้นาเมียนาฮาริรู้จริงๆเซดิโอเนี่ยเนาะตุ๊กยาออกออกไล่จ๋าได้พี่เล่นทําไม่แข็งอะไรแค่จะมาเอาทําลงจ๋าคือได้ที่รอกลับมาจะมาเอาทําเอาถามอย่าเยอะนะโอ้ร้องนะซิงเกิลวันนี่อาเป็นยังไงจิ๊บจะมาเลยอ๋องาดีกว่าบอกแม่ไม่เอาบอกแม่ไม่เอาย้อนไอ้ที่มาลาบีมาม่าซินดี้อยู่ชุดเตะเปียวไปว่ะสาอะไรไงม้าซินดี้อะไรชุดไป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 เฮ้ยชิมันนี่ใส่ยันเลยมาจริงจริงซ้ำซ้อนซ้อนซ้อนไม่ใส่หรอกค่ะคุณไม่ใส่ไอ้มาลาบีไม่ใส่เลยอ๋อไม่เคยเราไม่ได้เราบ้านก็ฮะบ้านก็ฮะตัววันอะไรจะไม่ได้พี่ด่าเป็นไรเลยซาเลยแต่นี่มันไม่ใช่แล้วก็ไปดูเลยวันนี้เนี่ยมินาจะมาฮะเลยวันนี้มินาจะไล่เบาวันนี้มินาจะมาเลยวันนี้มินาจะไล่เบาวันนี้ดูโอ้จีบแล้วก็มาเดี๋ยวบ้าบ้าพี่กูมาจีนได้พวกแกมาจีนได้คือกูเลยซีรู้สวดทุกปีเลยไม่ไปทําเพลงสัญญาเนาะทุกอย่างจะใช้โคยโหกันเนาะก็มาดิกูคนไหนไหนก็ได้ไม่ต้องอย่างเนี้ยได้ไหนอย่างเอ้ยแล้วพี่สิได้ไม่ได้พี่บาไอ้ชิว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 ก็เหมี่ยวเลยอยู่เลยบ่ลาวแต่บ่ลาวชุ่มๆเหมือนกันโอ้ยมาเลยนะโอ้ยนี่หรอเนี่ยโกยาใหญ่เลยมาเม้เนี่ยอ่ะโกใช้อาเอเกเลยโกอ่ะแหละมีกูเลยมากเลยโกเนี่ยนายแม่ขอพี่มาละอะไรขอทุ่มละอะไรนะแค่ไหนนายแม่ขอเป็นอะไรครับมีด่าปิ่งมีปิ่งมีปิ่งมาเซ่เฉียบเอาไว้เดี๋ยวจะแล้วกันไปก่อนต้องแซ่กันอะไรต้องแซ่บลาวที่สูงๆมองลุ่มยาวเลยมาเช่นนี้มาแม่ไม่บอกยิ่งคิดแต่แม่ก่อนก็คือว่าใครเป็นลาวอีกเนาะแกลาวน้าเจ้าหญิงเนาะแอนชิวไม่แอบพาดูอย่างนี้ดูดูเลยไม่ดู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 ปริตตะกุญญะทาลีจาเนี่ยกวยเสียดีกาละอาวามิยะก็มีไปบาละมาๆๆเสียดีสิอาวามิยะโคแท้กาละเสียดีโอแย้ไม่สัตตาเวละเอ้ยไม่ได้บาโอตะคามาเราไม่ถี่อะล่ะจาเนี่ยเวลาแม่เราเสียดีอ่ะครับเราเสียดีอ่ะโคแท้กูไม่สัตเนี่ยเสียแล้วเสียแชร์ไปเอามาว่ารู้ชื่อก็เล่นๆแม้ผอกดิเสียกูสร้างนี่สร้างแต่อูสาเรียดมาสาเรียดได้เสร็จมาปาวูลาละไม่นาฬิกาอะไรปาวูมีสิอย่าละมาปาวูลาละนี่จะมาเอาผู้ที่ด้านนั้นแม่ขอพี่บาละกูได้ขอไปแล้วปาวโยโย่โยโย่ตรงนี้เดี๋ยวเด็ดเด็ดเดี๋ยวเนี่ยมาเด็ดช่วยที่ว่าห้องเรียนที่ปีเนี่ยภาษาอังกฤษเดี๋ยวชิลอ๋อว่าที่รถแถวเนี้ยไงกูอ่ะพี่เอ็ดยากกับเขาเอ้ยเขาเจ๋งมากเดี๋ยวพี่มันไม่กูไม่บอกกูกูได้เด็ดหัวเลยแซงดูซาวินซินดี้เล็บเป็นแม่นี่ล่ะရှင်เนี่ยสาลีเอาเย่เนี่ยจนเอาเป็นนามเนี่ยตูนี่โลอ้าไปยาบาเลยเนาะงามๆเจซูบาเลยโกไทโกอ้าว้าไปๆยามล่ะရှင်ไม่ว่าแต่ลืมลืมอ๋อไม่เอาคืนนี้จะเออแม่แม่เล็กๆไล่ปากเว้ยแชร์ไลค์อยู่ดีแล้วแล้วพี่บอกคืนนี้อย่ากูแชร์ไลค์อยู่ดีแล้วแล้วคืนนี้ตะมี้นี่มาแชร์เสียโอ้ปลักเล่นเนาะปลักเล่นไหนพอไปมาชูอ่ะมันโลโลอ่ะสีนี้บ่าวมาแล้วไม่ได้ไม่ได้ไม่ได้ตาสิเมม่าอูป่ะเมม่าว่ะว่ะไม่เอากว่านี้กูไต่ป่ะตัว
အားလုံးမဲ့မင်္ဂလာပါမင်းဆက်လေးကနာမည်ခေါ်ပေးပါလားလိုက်ကိုကြည့်စုအားပေးတဲ့သူတွေအားလုံးပလဲကလေးတွေမဲ့ထုတ်ပေးပါမယ်ဒီဟာရာဇဝင်ဖြစ်တယ်ဘာလို့လဲစင်ဒီကခင်ရင်းတဲ့ကိုဆွဲဖုတ်တဲ့ကလစ်ဖြစ်တယ်ဘာလို့လဲလောင်တဲ့ဆက်ပဲရိုက်မလားလိုတဲ့ဆက်ရောမရိုက်ဘူးလားလဲစာမီစာမီကဘာစီဒီဆက်လေနော်ရပါကြည့်နေရလဲကိုထောက်ကခင်ရင်းနဲ့များပါလားမများပါဘူးကိုထိုက်ကဒေါ်ဘေဘီရဲ့ဖန်တိုင်းကိုဘယ်မှာကမ္ဘာမြေကွာဒီဘက်မှာအဲ့ဒါအဲ့လေဒီကတော့မှတော့ 1.1 တော့ရနေလေကိုထိုက်လုပ်ပြီးလေဆဲအိမ်ခွဲစီကားခဲ့တယ်ဒီကမ္ဘာမြေကတော့ဘာတူကူတူစီရောတော့စကိုလည်းရေကလေးကချစ်တယ်နောက်ကပစုံနဲ့ကိုကြီးစစ်တို့ပါဦးလေပစုံနဲ့ကိုကြီးစစ်တို့ပါဦးလားပစုံစီရပြီပါပစုံစီရပြီပါပစုံစီရပြီပါစေဒီကဘာလဲတောင်းဝဲပါဟဲ့ဒါလေးကတောင်းဝဲတောင်းဝဲတောင်းဝဲစေဒီရဲ့ဘာလဲရောက်ပါတဲ့မနိုင်ဘူးလေတောင်းဝဲတောင်းဝဲတောင်းဝဲဘာလဲယူပါယူပါဘာလဲယူပါလိုက်တော့အဖိုးမပြောဘူးနော်ငယ်လေးပို့မပြောဘူးယူဆိုရင်ယူတော့မှာပဲပါယူဆိုရင်ယူတော့မှာငယ်လေးဒါလေးကပေါင်လေးဒါလေးကနော်ดาเลียกวยเจ๋เลยเนาะพี่เอวาเลยอ่ะตองชิถังมาตองชิถังมาพี่พี่โลเลยอ่ะตองกวยตองกวยช็อตสิพี่เอวาดิชะกวยอยู่โลมาอ่ะดิโจตะชังเลยอยู่มั้ยส่วน6ถังอยู่โลมั้ยมั้ยจะมาตีนไปเนี่ยตัวเสียชะไล่ไป9ถังเนี่ย6ถังอยู่โลมั้ยดิอ่ะตาเลยยังไม่ดีตองชิถังดาเมียวดิโลชะไม่ด้วยอูตองกวยอยู่โลมั้ยไปว่ะโอเคมั้ย9ถังกวยเยอะชิดเลยကိုထိုက်ကလည်းချစ်ပါရဲ့အမမဟုတ်စီရလားဟုတ်တယ်ဟုတ်တယ်အားလုံးတော်ပြီတရားစာရမ်းကိုထိုက်ကိုမဲပါပြီပါတယ်ကိုထိုက်ကိုမဲပါပြီပါတယ်ပြန်ပါလားဒီမှာလေ drive နဲ့ကျွန်တော်ပဲ engagement ကောင်းတယ်လေ plane က plane နဲ့များလားမသိဘူးငါဖုန်းကပဲလားငါဖုန်းကပဲလားရှင်ဘယ်လို plane နဲ့များလားဒီမှာတို့ကတို့ဘာလို့ဆိုတော့တို့ကတစ်ခါမှ live မလွှင့်တော့ engagement ဘုတ်ဖုန်းလေဥမာပထမဆုံး live လေဟုတ်လားငါဖုန်းကြည့်လို့လည်းအုံးကျွန်တော်ကျွန်တော်ကျွန်တော်ကအားပေးချစ်စုကြတဲ့ပါရဲ့ကျွန်တော်ကလည်းဘုန်းနိုင် online ဒီလားကျမတို့ချစ်လို့နေမှာပေါ့ရှင်းရှင်းလေးပဲလေမင်းနဲ့ခင်ရဲကိုရှစ်ပေးချင်လို့ပါမင်းနဲ့ရှစ်ရှစ်အာမအဲ့တော့ပါလေလိုက်ပြင်မယ်ရိုက်ရအောင်လိုက်တစ်ခါမှမလွင့်လို့ရှစ်ရှစ်ကခုဘယ်ကူတူလဲအော်ရေရှစ်ရှစ်ကခုဘယ်ကူတူလဲနာညာရဲ့ 3K မင်္ဂလာပါ 3K မင်္ဂလာကိုထိုင်မဲဖောက်ပေးပါတယ်ဟုတ်ကဲ့ဒီမှာအနာရဲ့အိမ်ဘယ်မှာကောမှာပလဲပလဲကလေးလေးမဲဖောက်ပေးမလားလေပါလွင့်နေတဲ့မောင်မင်းမောင်ကတော့ချစ်ချစ်ရေးထားတဲ့ချစ်ရေးပြောရရအသက်တော်စင်းလို့ရမ်းစင်းလို့ရတဲ့အာဒီကားလေးကဆက်နေပြောပြပါလားစင်းဒီကားလေးကနေโอเคလေဒီကားကမနီးစင်းတဲ့ဟိုဟာနဲ့ခင်ရဲ့ကိုနှိပ်စက်ပြပါဟာနှိပ်စက်ပြပါတဲ့တကယ်တော့ပြောင်းမြန်မှာတကယ်မှာကျွန်မအားမရှိဘူးအားရှိတာကိုကိုဟုတ်တယ်ဟုတ်တော့ခပ်ပြပါအရင်အရိုးလေးကအားတဲ့ဟုတ်တယ်နော်ပြီးတော့ဆောက်ဆုံးလိုက်ရင်လေဟိုးထိတ်ရောက်သွားတာအဲ့လိုထိအားတန်တာအရင်တန်တာမနေ့ကအားတန်တော့မနေ့ကခလေးမနေ့ရောက်ချီခဲ့တာနေ့ရောက်ခလေးမရောက်ဘူးဒီလိုခလေးကြီးခွင့်ပြီးချီနိုင်တာတော့ကျမအရင်အားကြခလေးလေးကအဲ့တော့လည်းအဲ့လိုပဲလက်မအောင်ဒီလိုဆဲကင်ထားတာပြီးတော့လည်းဒီလိုဖြစ်နေအောင်မနေ့စကိုမနေ့စကိုကဲခလေးတွေ့အားအရင်ကောင်းတယ်ပါရီကောင်လားအေးရအောင်လို့ဘာလဲအနည်းဆက်ချက်တယ်အမရှိသမီးနဲ့တွေ့ရတာနောက်ပါပြောတယ်ဒီကတော့ပြစ်စာပြီးနေတိုင်းအမရှိသမီးနဲ့တွေ့ရတော့လည်းမင်းသမီးလောက်ပါမင်းကြော်တယ်ဝင်းချေလို့မမဲ့စီမဲ့လေးဆက်မှန်းကိုဒီကောင်ဆက်ကြည့်စမ်းကြော်ရင်ကစားတော့ဘာလဲဒီကောင်ကဒီကွေးနေရတယ်ကျွန်တော်ကဘာလို့လဲရောအဲ့ဒီနာလိုက်ရတယ်အောင်လားဒီနာထောင်းလိုက်မယ်ဟဲ့ဒီကောင်ကတော့ရွှေလေးပြပါဦးစမကတော့စမကတော့ပန်လေးနဲ့ပြပါတော့ဆက်ထိုင်ရတယ်တော့ကဘာလို့ဘာလို့စမကကမဲမဲလေးတွေမဲမဲလေးတွေပြလိုက်ချစ်တယ်အကုန်လုံးကလည်းချစ်ပါတယ်မလုံးနဲ့လေကြောင်စီကာရှဲတာရဲ့လူကိုရှဲတာလူကိုမကလစ်လေးမဲပတ်ပေးပါမယ်။ကာကြည့်ရင်အချက်မောက်တဲ့သူကိုမကြိုက်ဘူး။ဟာဟာသူလမ်းထိုးလို့လမ်းဝိုင်းလာရေးရှိရမင်းနဲ့ခင်ရဲ့ဟိုလေဆိုင်ပေးပါရဲ။ဆိုင်ပေးပါဆိုပြီးတော့ရိုက်ပေးပါ။လမ်းမေးကုံစုံဆဲဝယ်တာ။ဒီလိုက်ကြည့်တဲ့လူတွေကတော့ပလဲပလဲကလစ်တွေ။ဟာဟာပစိုးပစိုးပစိုးမယူပါဘူးပစိုးဘယ်လောက်ဒီခံခဲ့ကြတာကအဲ့လိုမျိုး quality ကိုပြောနေတော့ဘာပစိုးကမကွဲဘူးဆယ်တယ်ဘယ်ရောက်တော့လို့ေးနောက်လှည့်လိုက်ရှင်ရှင်ဘောကင်မရာလေးပါ
姐姐方便的我家吗？冇，你打冇，我来五眼六牛打呗，六牛六牛。五六零幺子六，明天来就让俺妈十八在零幺子六。好的，明天来你来敲敲敲楼。风吹龙的，风吹龙的，乌龟，乌龟把人压到我地头那边，乌龟没跑路，没乌龟在乌龟在地头那边来的，地头那边，乌龟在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 乌哎，高高，咱们快扶给明了吧。来给爷当小姐。风一样的。风一样的。风一样的。哈哈哈哈哈哈。你是来的是谁？嗯。哦，把你的表姐骂的。坐在墙里有没说？有没说？你想不到那个地方的位置，就能来不去。现在就吃点多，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 不能要。不能要这些。我他妈现在还吃。地下不长嘛？对。不会话，谁不弄就谁挂吧了。不，人家说的。不来了。不来。都是差不多嘛，嗯，三个五兆米哦，哎，哇，这些数量啊嘞，五兆。我哎，原来在这里送米家啊来嘞，好大面啊。天天家里有别吧，我呢，这边个，天天家里有别吧，哪里嘛，天天家里哇。他们连连都没好点不卖，他们连连都没好点不卖嘞。天天家里人家买嘛变酸嘛啦嘞。打落得得啥？他们我爸，你看人家阿姨爸母也介绍嘛，人家过太多哩哩嘞，土楼比咱娃新哩哩，哦，接触就买嘞，接触就买，就那话嘞，买买哩变出来没喏？买哩啊，他的啊 ，E L L E 啊 ，E 啦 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 ，E 啦，谢谢你。打不着工了，你故意地方我们忘记啊？哎，都忘记了。对啦，身体又不老地吃嘞，是吧？故意啊，身体也来过，真的来过，没去。过太阳没好办法嘞，你干嘛？对嘞，我干嘛？素面的。我一边说一边比，我怕啦，都要为啥？妈嘞，养没毛病，身体又老钱，老老要玩的。身体又懒了吧？身体该少啊。老不懒了吧？ใช่ก่ะเว้ยน้ำส้มน้ำปลายเราดูมาจะมาดูเราโยนน่ะโยนน่ะเราไม่ได้โยนละโยนละจริงๆไปแอบมาเซนิเตียมสาวยังก่อนมาวันนี้อามาบัวมาปุ๋ยไม่ยอมเลยไม่อ่ะชินชินไม่อ่ะ I'm watching your life from you thank you ไปต่อกันเลยน่าเอเบียนมาเลย给你过一下，给你上多。都放我面上。就准备放进去。对，我这边过来。没嘛嘞。你那还都准备了掉？对，老公那个，我问他嘛，这样来的，来的。都来，那个都来。哦，那现在就都来。哎呀，都来。你现在在哪里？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 你现在在哪
ก็เสียไปแล้วไม่เอาไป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 เอา
ready ဆိုအားလိုက်တော့ဆောင်းဆိုင်ဝင်ကိုထားအောင်ဆိုင်ကိုအရင်သဘောကျလို့စီပီမှာစာလေးတွေပို့ထားရဲ့နော်တဲ့ဝင်ဖက်ပေးပါအောင်ဆိုတော့ဝင်ကလာပါဟာကိုထိုင်ရေမမချစ်သမီးရေဘက်ကနာမည်ခေါ်ပြလိုက်ပါရှင်းရှင်းသူကကိုကိုထဲမှာဆိုတခြားလူရဲ့နာမည်ကိုခေါ်တယ်သူများထဲမှာဆိုကိုနာမည်ကိုခေါ်တယ်ဒီဘက်နေနေချင်းကိုတိစားကိုလည်းခေါ်လို့ပေးကြနဲ့တော့တို့လည်းပဲယူလိုက်မယ်ယူပါယူပါကိုတိစားဟဲ့ဘာဘာဟဲ့ဆက်ကွန်ရှော့ရေသူ့မှာသူရိုက်နေရတော့ဘယ်သူမှသွားမထိပဲနဲ့ဒါဆက်ကွန်ရှော့ရေရိုက်နေခင်းကြီးဖုန်းတစ်ခါရှိပြီဆက်ကွန်ရှော့ရေခင်းကြီးဘာပါလဲလက်တော်ထဲပထမတော့နောက်နောက်ကိုထိလိုက်ဖုန်းကိုထိလိုက်ဖဘူတော့နေရာကိုဒီလိုမျိုးနှစ်ချက်တောက်လာစင်းဒီကိုတဲ့တစ်ခါတော့ fight fight ပေးပါ director ခဏခဏ fight ပေးလीနင်းစင်းနေစင်း fight အခု fight လိုက် fight အခု fight လာအခု fight လာအခု fight ပဲဘူတော့ထိလိုက်အေးလို့ပဲ fight လိုက်ပါ fight တော့မဟုတ်ရဲ့ site တွေကျွန်တော်တို့မှာလေးကြောက်ကောက်တယ်နော်ကြောက်ကောက်တယ်ကိုထိုက်ကိုပေးစားပြီးကြတယ်ခင်းကြီးဖုန်းကစင်းဒီကိုပေးစားပြီးကြတယ်အာယူလေးယူလေးတဲ့စင်းဒီကိုမကြောက်တာနော်အခုဖိုင်ကလည်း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 အဲ့ဒီကနာမေးအမေကဆိုတာဟုတ်ကားပါ့မယ်ပရိသတ်နဲ့ရားသွားတာမေမင်းတို့နဲ့ညာချက်တာဟုတ်ရဲ့ဟုတ်ကဲ့အာပင်းနေပါလေကနေပြီးတော့လက်ထပ်လိုက်ကြတာဟုတ်တယ်ဟုတ်တယ်အဲ့ကြောင့်မေမင်းပေါ့အာပင်းနေပါလေလို့ပြောရင်နဲ့အောင်မင်းထက်လို့ဇုံလဲလို့ဖြစ်မှာလားဆိုမေမင်းပေါ့နဲ့လက်ထပ်ချက်တာမေမင်းပေါ့ install ပါ install install ဒီသားရှိနေပါဟေးဒီနေ့ဒီမှာယူမယ်ဆိုရင်ယူလို့မပေးပါဘူး။ယူလို့မပေးပါလက်ခွဲနေတဲ့ပလဲကလေးကိုလက်ခွဲနေတဲ့ပလဲကလေးလေးပေးပါမယ်။ဒရိုက်တာအားချစ်ကြပါ။ဒရိုက်တာယူမယ်ဆိုရင်လက်ခွဲအများကြီးရမှာနော်ဒီမှာအများကြီးပဲ။အားရပါဘူး။ဟုတ်ပါဘူး။ချစ်ပါရှင်။မမကိုပေးပါခင်ဗျာယူရဲဝမ်းပါ။အာဟယ်လိုဟယ်လိုကိုကိုတိတ်တိတ်ကျမကလေးပန်လိုက်ပြီလို့လေမမလေးကလေးပန်ထားတယ်ဒီမှာကျင်းပါလို့ရတယ်
စင်းနေဒါမှမဟုတ်ဘာသူ့ဆွဲနေကြဆိုသူ့ဝယ်ဆိုဆွဲနေတာဆွဲနေကြလူဆွဲချင်ဦးငယ်ရရင်သွေးလေးမကြံခဲ့ဘူးစာလုံးမပြတ်ဦးမန်းနေရောဦးလည်းပလေးကလစ်ပေးပါလေပေးမယ်စာလုံးဆွဲရအောင်ယူမယ်ဆိုယူတော့မှတ်မိပါဦးငယ်ကမစွမ်းဆောင်နိုင်ဘူးဟာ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 ကျန်လည်းကျန်မှာမဟုတ်ကျန်လေးအေးပြောနေတယ်ကျန်ကိုရီးယားကျန်သေးတယ်အေးကျန်သေးကျန်သေးချင်းနဲ့ဖွဲ့ရအမကျန်နေရမ်းကျန်နေတာဥမေရင်ကျန်သေးချင်းနဲ့အေးကျန်သေးချင်းနဲ့ဖွဲ့ရကျန်သေးချင်းနဲ့တော့ဟောတယ်ကျန်နေကျန်နေရဲ့အခုကမနီးရဲ့ဘိုက်ထဲမှာဥငယ်နဲ့ရတဲ့ရင်သွေးလေးရှိပါတယ်လာပြီးတော့ကွာယူတော့မပြောဆက်လေးရဆိုလား၄ရနဲ့ယူပြီးဆိုထိုင်တဲ့ရင်သွေးခွက်သားကို లైట్ ပေးတယ်ကွာပေါ်ဒီတော့ကိုထိုင်ပေးပါတယ်ပေါ်ဒီတော့မဟုတ်ငါပြည့်ရည်ဂျုံနဲ့အတုံးမလို့ဆိုတော့အမတ်တွေကဒီနေ့ကိုထက်ကချက်ကျင်းလို့ပါဒါပေမဲ့အချိန်ကမလောက်တော့တဲ့ကာဆိုင်းဝင်စားလိုက်ကိုဒီတညောင်းနေပါရောလားလာလာပေါ့မော်လာထိုင်နေကိုဒီတဲ့တို့ဘီတို့ဘီလုံးပဲကိုထအောင်ဆိုင်ညီတော်အပေးနေပါလေစိတ်တော်အမစိတ်ဆိုးနေတာကဘာဖြစ်လဲစီနီရဲတဲ့စိတ်တေဆိုးနေတာကစူပါစားနေတော့မယ်ရဲနေစ